ထောင်လန်ရဲ့ဆီမီဖိုင်နယ်ပွဲကျင်းပပြုလုပ်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးကြပါရစေ။မြန်မာကောထောင်လန်ဆီမီဖိုင်နယ်ပွဲကိုဆိုရင်နိုဝင်ဘာလ1ရက်နေ့ကမြန်မာ Event Park MEB မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ကို။ဟုတ်ပါတယ်။ဒီမြန်မာကောထောင်လန်ပေါ့နော်ဒါဆီမီဖိုင်နယ်ပွဲခုတည်းကဒါဒုတိယအကြိမ်မြောက်ပြီးခဲ့တဲ့ဒီပထမတစ်ကြိမ်ကျင်းပခဲ့ပြီးသွားပြီ။အခုဆိုဒါဒုတိယအကြိမ်မြောက်ပေါ့နော်။ဒီမှာဆိုရင်ဒါပြိုင်ပွဲဝင်6ဦးဝင်ပြိုင်မှုတွေပြုလုပ်ခဲ့တယ်ပေါ့။ဒီမှာဆိုလို့ရှိရင်ဒါ Credit ရဲ့ Thura Thin ရဲ့ YTM Chain Alta ရဲ့ George ရဲ့ Mary Jack ရဲ့ TPT ဒါသူတို့နေတဲ့ဝင်ရောက်ရှင်ပြိုင်ခဲ့တယ်ညောင်ပါဆိုရင်လည်းပဲဒါကြည့်တဲ့ပြည်သက်တွေနဲ့လည်းပဲတကယ်ကိုပဲဒါတွေ့ရမှာပေါ့နော်တကယ်ကိုပဲဒီ through ရဲ့ scope ဘိုင်းစွမ်းစာတွေကိုဒါထုတ်ပြသွားခဲ့တယ်ဒီ credit ဆိုလို့ရှိရင်လည်းပဲဒါမြန်မာအကတွေပေါ့နော်နောက်တစ်ခုကဒီသူရသိန်းဆိုလို့ရှိရင်လည်းပဲဒါဟာတာတွေကိုဒါတတိပြတာပေးသွားခဲ့တယ်နောက်တစ်ခုကဒီ YTM Chain Hall Chain Alta ပေါ့ဒါဆိုလို့ရှိရင်လည်းပဲဒါပြည်သက်တွေကိုဒီရေမောပျော်ရွှင်အောင်ဆွဲဆောင်နိုင်စွမ်းရှိတဲ့သူတူပေါ့နောက်တစ်ခုကျော်ကြီးဆိုရင်လည်းပဲတကယ်ကိုပဲဒီအတန်ပိုင်းဆိုင်ရာကိုပဲဒါပြည်သက်တွေကိုအတန်ပိုင်းဆိုင်ရာနဲ့ဆွဲဆောင်မှုပြုလုပ်နိုင်ခဲ့တဲ့သူတယောက်နောက်တစ်ခုကဒီ Marichet ပေါ့မာရီချက်ကတော့ပြည်သက်တွေရဲ့အပြင်းမှုကိုဒါတော်တော်လေးကိုပဲရရှိခဲ့တယ်။ဒီကောက်ကဒီ crosses ပေါ့နော်မျက်လှည့်တွေဒါပြသသွားတဲ့ဒီပညာရှင်တူပေါ့နော်။နောက်တစ်ခုကတာပီတီဆိုရင်လည်းပဲလူသားငယ်တဲ့တကယ်ကိုပဲ drama ကိုတီးပြသွားတာ။တကယ်ကောင်းမှန်ပါလေပေါ့နော်။ဒီပြိုင်ပွဲမှာဆိုလို့ရှိရင်ခုနကအခုလိုပြောခဲ့သလိုပဲဒီပြိုင်ပွဲဝင်6ဦးဝင်ရောက်ရှင်ပြိုင်ခဲ့တယ်။ဒီမှာဒီပြည်သက်တွေရဲ့မဲပေးမှုတွေအရာပေါ့နော်အများဆုံးသုံးတော့ထွက်ပေါ်လာခဲ့တယ်။ဒီမှာဆိုရင်ဒီမာရီချက်ကသူရသိန်းရဲ့တာပီတီရဲ့ဒါပေမဲ့မာရီချက်ကတော့ပြည်သက်တွေရဲ့ဒီဆန္ဒမဲပေးမှုပေါ့နော်အများဆုံးအရာဒီ final ကိုတက်ရောက်သွားခဲ့တယ်ပေါ့နော်ဟုတ်ပါတယ်ဆီဖိုင်ထိုင်းတို့တက်ရောက်သွားခဲ့တယ်နောက်တစ်ခုဒီတာပီတီနဲ့သူရသိန်းတို့မှာဆိုလို့ရှိရင်တော့ဒါပရိသတ်တွေရဲ့ဘောပေါ့နော်ဒီဒိုင်လူကြီးတွေတဆင့်ပြန်လည်ရွေးချယ်မှုတွေရဆိုလို့ရှိရင်သူရသိန်းအနေနဲ့ကတော့ဒါဆက်လက်ပြီးတော့ဒီ final တက်ရောက်သွားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ကိုဒီနောက်ထပ်ပြိုင်ပွဲဒီပြိုင်ပွဲကိုတော့လာမယ့်စက်တင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးနော်ဝင်ပါလားစတဲ့မှာဟုတ်တယ်နော်ညီမဖိုင်နေတော့လည်းကြောင်ပါစတဲ့မှာလား၈ရက်နေဆိုတော့နောက်နှစ်မှလာတော့မဟုတ်ပါဘူးနော်ဝင်ပါလား၈ရက်နေပါနော်ဝင်ပါလား၈ရက်နေမှာကျင်းပပြုလုပ်သွားမှာဖြစ်ပြီးတော့ကြံရှိနေတဲ့ပြိုင်ပွဲဝင်6ဦးကိုထပ်မံရှင်ပြိုင်စေမှာလည်းဖြစ်ပါတယ်ဒီမြန်မာစကော့တောင်းစီဇန်2ပြိုင်ပွဲကနေရေးချယ်ခံရတဲ့သူတွေကိုတော့စုငွေချက်300ချင်းမြင့်သွားမှာလည်းဖြစ်ပါတယ်300ဆိုတော့ဒါမနေဘူးနော်ဟုတ်တယ်အခုကဲဟုတ်ပါပြီ